mingla ba shwe naingalaga myama tadin pynan ye autobala 17 ye ni atan lwin season ni ko sat tin ni ba bi di season ga raw tain tha data du de ga tadin nwe tain tha rue ye atan ne a myin ni ko su si tan set tharar a phit par de nein sin myin ma san naw chein nyar ni khwal na nai 15 minit kan khwal na nai khwe chi line du 16 meter 19.3 megahertz ma phan yu na thar mai mar de tuma a mi la ဒီဒရင်ွေတင်းတွေတဲ့မှာတော့အာနာသိန်းကာလာတခြားချင်းပြည်နဲ့မှာအရက်သား200တစ်ပြက်ခံကြရပြီး1000ကျော်ခန်းစီခံထားရပါတယ်။တင်းလဲများကအင်အားကြီးပောက်ွယ်လဲနဲ့နဲ့တိုက်ခိုက်မှုမှာ KAI ဌာနချုပ်လိုက်စားအနည်းမှာရှိတဲ့ရခိုင်တက်တော် AA စခန်းတစ်ခုလည်းတိုက်ခိုက်ခံကြရပါတယ်။ သတင်းလွှာဒီတဲမှာတော့ခရနီပီနဲ့ဖရူဆိုမြူနဲ့နောက်ဘက်ချန်းကရွာတရွာတွေကိုစနေနေ့မွန်းလွဲပိုင်းလောက်ကလက်နေကြီးကြាយမှုကြောင့်အသက်၈နှစ်အရွယ်ယောက်ျားလေးဆစ်ဘေးဆောင်တစ်ယောက်ထိဆုံးခဲ့တဲ့အကြောင်းသတင်းပေးပို့ချက်ကချင်ပီနဲ့လိုင်ဇာကမုံလာထက်ဒုက္ခသည်စခန်းကိုပြစ်ခတ်တက်ခိုင်းမှုနဲ့ပတ်သက်လို့နိုင်ငံရေးကောင်းဆောင်တွေနဲ့၄လာသူတွေကဗရီတုံသက်နေကြပါတယ်ဆိုတာနဲ့ မွန်ဘီဒဲပါတီရဲ့နေမီထဲမှာရှိတဲ့မူရစီဖြတ်တဲ့စခန်းမှာလာဖြတ်တဲ့သူတွေများလွန်းလို့လူသစ်လက်ပခတ်နိုင်တော့တဲ့အကြောင်းတဲ့င်းပြဖို့ချက်တွေကိုနှาศင်ရဖို့ရှိပါတယ်အခုတော့တဲ့င်းတွေကိုကျမနဲ့အတူဆိုင်မင်းကနေတင်ဆက်ပြီးသွားပါပါ အန်နာတိန်လာတဲ့တုံးနှစ်နီးပါးမှချင်းမင်နဲ့တွင်စစ်ကောင်စီတပ်ကနီးမျိုးစုံနဲ့လူထုအပေါ်ဖိခတ်တိုက်ခိုက်မှုများစွာတပြတ်ချက်မှုတွေကြောင်းကလေးငယ်24ဦးအပါအဝင်အယက်သားပြည်သူနေရကြောကိုတပ်ဖြတ်ပြီးလူပေါင်းတစ်ထောင်ကျော်ကိုပုံမှမမျိုးစုံနဲ့ဖမ်းဆီးချုပ်နှောင်ထားတယ်လို့ချင်းကြီးရအဖွဲ့ချုပ် ICA ကထုတ်ပြန်ပါတယ် October 20ရက်နေ့ချင်းအရာဖွဲ့ချုပ် ICA ရဲ့ထုတ်ပြန်ချက်မှာချင်းတို့ထုကိုစစ်ကောင်စီကမတရားဖမ်းဆီးတပ်ဖြတ်မှုစစ်ကြောထုံးစင်တပ်ဖြတ်မှုမြေမြုပ်မိုင်းထောင်လို့ပေဆုံးရမှုလက်နေကြီးတွေအပြင်လေကြောင်းကနေရရလူထုကိုပစ်ခတ်တိုက်ခိုက်မှုတွေကြောင့်အမျိုးသမီး38ဦးနဲ့အမျိုးသား199ဦးအလုံးပေါင်း297ဦးတေဆုံးခဲရတယ်လို့လဲဆိုပါတယ် သေးဆုံးမှုတွေထဲမှာအသက်မပြည့်သေးတဲ့ကလေးငယ်မင်းကလေးလေးဦးယောက် जा လေးအယောက်၂၀ပါဝင်တဲ့အပြင်ချင်းမြူတမီ၆ဦးမှလည်းစစ်ကောင်စီတပ်ကအုတ်စုဖွဲ့မရိမှုပြုကျင့်ခဲ့ပြီးလူနေအိမ်၂100ကျော်ကိုလည်းမီးရှို့ဖျက်ဆီးခဲ့တယ်လို့ချင်းရဲရအဖွဲချုပ်ကလက်ထောက်ညွန်ကြားရေးမှူးဆလိုင်းပန်ဆွေးဆံကခုနွန်တုန်ဒင်းဌာနကိုပြောပါတယ်စစ်ကောင်စီတပ်ဟာချင်းပြည်နယ်အတွင်းစစ်ကြောထိုးရာလမ်းတစ်လျှောက်မှာလည်းတရခန်လူထု၁34ဦးကိုလမ်းပြခိုင်းတာ သက်ခံဖြစ်လုတ်ခိုင်းတာရေလူသားတိုင်းအဖြစ်ရဲ့တားလူထုကိုတုံပြခဲ့တယ်လို့ ICA စင်ခန်စာကဆိုပါတယ်စစ်ကောင်စီထိုးစစ်ဆင်မှုချင်းတေရကကွယ်ရတန်တဲ့တိုက်ပွဲဖြစ်ပွားမှုတွေကြောင့်ချင်းပြည်နယ်မှာစစ်ပေးရှောင်သူတဲ့သိနှိပအထိရှိနေပြီးအိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်ထဲမှာပဲစစ်ပေးရှောင်600တောင်းကျော်ရှိတယ်လို့ဆိုပါတယ် ကချင်ပြည်နယ်လိုင်ဇာမြို့မုံလိုက်ခေစစ်ပေးဆောင်စခန်းတွင်စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့ကလေးလူကြီး၂၉ဦးသေဆုံးနဲ့ညမာရခိုင်တပ်တော်ရဲ့စခန်းတစ်ခုလည်းလက်နက်ကြီးနဲ့ပစ်ခတ်ခံခဲ့ရလို့ရခိုင်တပ်တော်ဟာရဲဘော်တယောက်ထိမှန်သေဆုံးသွားပါတယ် အော်တိုဘာလာ9ရေည72၌ခွဲအချိန်လောက်တုန်းကစက်ကောင်စီတက်ကနေမုံးလိုက်ခဲ့စစ်ပေးဆောင်စခန်းထဲတက်ခတ်တိုက်ခိုက်တဲ့အချိန်လైဇာမှာရှိတဲ့ရခိုင်တပ်တော်စခန်းတစ်ခုကိုလည်းတိုက်ခိုက်ခဲ့တာဖြစ်ပါ၏အဲ့ဒီတိုက်ခိုက်မှုကြောင့်ရခိုင်တပ်တော်ကတပ်ဖွဲ့ဝင်တယောက်ကျဆုံးခဲ့ပြီးဆယ်ယောက်ထံရရရှိခဲ့တဲ့အကြောင်းညီနောင်မဟာမိတ်၃ဖွဲ့ဖြစ်တဲ့ရခိုင်တပ်တော် ULAA တာဟာမြူသားလွမြောက်ရေးတက်မတော် PSLF TNL ကိုကန့်တက်မတော် MNTJB MNDA ရောကမနေ N ့ကအောက်တိ A ုဘာလ7ရက်နေ့ညနေပိုင်းတုန်းကထုတ်ပြန်มาရီ Greenie ပြည်နဲ့ Shan ပြည်နယ်စမိုးပြဲမျိုးတုံးတူထန်ရက်ွက်မှာစစ်ကောင်စီနဲ့ဒေါ်လာရည်တပ်ဖွဲ့တွေအကြိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီ70ဦးထက်မနည်းသေဆုံးသွားတယ်လို့မိုးပြဲလူကပီဒီအက်ကတဒင်းထုတ်ပြန်ထားပါရယ်အောက်တိုဘာလ9ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့တာပါတိုက်ပွဲကြောင့်မိုးပြဲလူကပီဒီအက်ကတဒါတအူလဲကြဆုံပြီး သုံးဦးပြင်းထန်တန်ရရရှိခဲ့တယ်လို့ဆိုပါရဲအဆိုပါတိုက်ပွဲမှာမိုးပြည့် PDF ဒီမော့ဆို PDF လဲကော်ပီဒီအမ် ਨੇ မဟာမိတ်ကလလတ KNPLF2 ပူပေါင်းတိုက်ခေတာဖြစ်တယ်လို့မိုးပြဲလို့က PDF ကကန္ဒရာ့ဒီတိုင်းကိုပြောပါရဲအဲ့ဒီတိုက်ပွဲမှာမိုးပြဲပြီးသူကွယ်ရေးပူပေါင်းတပ်ဖွဲ့ပဲကခြေမုံရင်ထိုးစစ်ဆင်ခဲ့ပေမဲ့လက်နက်ခဲရမလုံလောက်မှုတွေကြောင့်တပ်ပြန်နဲ့ဆုတ်ခွာခဲ့ရတယ်လို့လည်းပြောပါရဲ မွန်ပြည်နယ်ရေးမြို့မြတိရာစေအနိမာမနေ့ကမနက်9:00အချိန်လောက်ကအုတ်ချုံရီမှုတရားတနက်နဲ့ပြစ်ခတ်ခံခဲ့ရတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါရေးရေးမြို့အောင်မြတ္တရက်ကွယ်အုတ်ချုံရီမှုဖြစ်တဲ့ဦးအေးလွင်ဟာနေအိမ်ကနေဆိုင်ကယ်နဲ့တရောက်တဲ့ထွက်လာတဲ့အချိန်အမိမသိတနက်သမားတွေကဆိုင်ကယ်နဲ့လိုက်လာပြီးအနိကတနက်နဲ့ပြစ်ခတ်ခဲ့တာဖြစ်ပါရေတနက်နဲ့ပြစ်ခတ်ခံရတာကြောင့်ဦးအေးလွင်ဟာကြောကုံနဲ့ဝမ်ပိုက်တွေမှာကြီဖောက်ဝင်တန်းရွာရရှိခဲ့ပြီးစိုးရင်ရတဲ့အချိန် ကြောင့်ရေးစဲယုံကနေမော်လမြိုင်စည်ယုံကိုပြောင်းရွှေ့ကုသနေရတယ်လို့ဒေသခံတွေကပြောပါရေးပြည်သူစစ်ကောင်းဆောင်လေးဖြစ်တဲ့အုတ်ချုံရေးမှုဦးအေးလွင်ကိုရေးမျိုးနဲ့ခြေဆိုင်တော်လေးတက်ဖွဲတစ်ခုဖြစ်တဲ့ရေးဘလူးအဖွဲကပြိခတ်ခဲ့တာဖြစ်တယ်လို့ရေးဘလူးအဖွဲကောင်းဆောင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာထုတ်ပြန်ထားပါရေးပြိခတ်ခံရတဲ့ဦးအေးလွင်ကအုတ်ချုံရေးမှုဖြစ်လာတာခုနှစ်လလောက်ပဲရှိသေးတယ်လို့စစ်ကောင်စီကအာကိုအားတဲ့အုတ်ချုံရေးမှုတရာဖြစ်တယ်လို့လည်းဒေသခံတွေကပြောကြပါ နိုင်စေခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတော့တရင်လွာတွေကိုတင်ဆက်ပြီးသွားမှာပါခရနီပီပရုဆိုမျိုးနဲ့နောက်ပတ်ချန်ကရွာတရွာလေးကိုစနေနေ့မွန်းလွဲပိုင်းမှာနေအိမ်တစ်လုံးပေါ်လက်နဲ့ကြည်ကြောက်ရောက်ခဲ့တာကြောင့်အသက်၈နှစ်အရွယ်ယောက်ျားလေးစစ်ပေးဆောင်တယောက်ပေး송ခဲ့ရပါတယ်အသေးစိတ်ကိုတော့ကန္နရဝတီတိုင်းသတင်းဌာနကမော်လေးမြာပြောပြထားပါတယ်ခရနီပီရဲ့လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးဆိုင်ရာလိုအပ်ချက်အချင်းချင်းကို အရေးကြီးရ Facebook လူမှုကောရစာမျက်နှာကနေပြီးခဲ့တဲ့စက်တင်ဘာလ26ရက်နေ့မှာအသစ်ပေးထုတ်ပြန်ခဲ့ပါတယ်။ဒီလိုထုတ်ပြန်ရတဲ့အကြောင်းရင်းကို Greeny B ဂျာကာလာအုပ်ချုပ်ရေးကောင်စီမှအထွေရုံးဌက်မှတ်စုပြုံးမှာက January 2020ကိုအခုလိုပြောပါဗျ။ရေဂျီနိုင်ငံကကွန်မြူနတီပေါ့နော်အထူးသဖြင့်ဒီနိုင်ငံကအတိုင်းဝိုင်းမှတို့လို့ရှိရင်လေဒီမြန်မာပြည်ရဲ့လက်နဲ့အထူးသဖြင့် Greeny ပြည်နယ်မှာလိုအပ်နေတဲ့နိုင်ငံရေးနဲ့ဒီကွန်မြူနတီဆိုင်ရာ issue တွေကိုကန့်ကွက်ကူညီပေးဖို့အတွက် အော်ကျွန်တော်ပြောတာဖြစ်တယ်။ထအပြေထိုင်းနိုင်ငံတဲကိုရရှိခိုးလုံးနေကြတဲ့ဆစ်ချောင်တွေကိုလုံချုံတဲ့အနေထားတစ်ခုအထိဆက်လက်လက်ခံပေးဖို့ထိုင်းစိုးရအကိုတောင်းဆိုထားတာရှိတယ်လို့မှတ်စုပြုံးမှာကဆက်ပြောပါဗျာ။အပြုသဖြင့်တော့ဒီထိုင်းနဲ့ကရင့်အင်းနဲ့ဆက်မှရှိနေတဲ့ဆစ်ပေချောင်တွေကိုဟိုပါလဲလက်ခံထားပေးဖို့ယာယီလက်ခံထားပေးဖို့အခြေအနေတွေဒီယာယီခန့်လေပေါ့နော်ဒီစကမ်းနေလောက်ထားပေးဖို့အခြေအနေတွေကိုကျွန်တော်တောင်းဆိုရဲ။ ကျရင်ဒီဒေလုံမှာဆက်ရှာသခန်းနေရကြော်ရှိနေပြီဆက်ရှာဥယျာဉ်နဲ့တိမ်ခွဲကြော်ရှိကအဲ့ဒီလူဦးရေအတွက်တလာစာစာနာရေခာကုန်ချမှုဟာအမေရိကန်ဒေါ်လာတသန်းကြော်ရှိတယ်လို့ IEC ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်လတ်တော်နေနဲ့အဲ့ဒီကုန်ချစီးရီးတွေကိုပြည်သူအချင်းချင်းကူညီပတ်ပိုးပေးတာရှိတယ်လို့နိုင်ငံတကာ INGO အဖွဲ့အစည်းအရက်ဘက်ဖွဲ့အစည်းတွေကနေတစ်ဆက်ပတ်ပိုးကူညီမှုတွေလည်းရှိနေတယ်လို့သိရပါတယ် မြန်မာလူသားချင်းစာနာထောက်ထားမှုနဲ့ပတ်သက်ပြီးကုလညီဆောင်ရွက်နေတဲ့အဖွဲ့အစည်းတွေအနေနဲ့ IEC နဲ့လာရောက်ပူးပေါင်းဆောင်ရွက်နိုင်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ Greeny B မှာတိုက်ပွဲတွေကြောင့်ဒေသခံတွေဟာထွက်ပြေးသိမ်းရှောင်နေရတာနဲ့ကြော်ရှိနေပြီးလက်ရှိချိန်ထိစစ်ရှောက်တွေဟာနေရပြန့်နေချင်းရှိသေးတယ်လို့ထပ်မံဖြစ်ပေါ်တဲ့တိုက်ပွဲတွေကြောင့်စစ်ပေးရှောက်လူဦးရေပုံများလာတယ်လို့သိရပါပါတယ်။ အိုင်နာလန်ဒါကအဖွဲ့အစည်းတွေနဲ့ငင်းချင်းရရှိဖို့ကြိုးပမ်းနေတယ်ဆိုတဲ့စစ်ကောင်စီရဲ့မုန်းလိုက်ချက်စစ်ပိဆောင်စခန်းတိုက်ခိုက်မှုဟာလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ဆင့်ရဆွေးမှုဖြစ်တယ်လို့တော်လိုင်းရင်အားစုတွေနဲ့လူခွင့်ရေးလှှရှားဆောင်ရွက်နေသူတွေကပြောဆိုလိုက်ပါတယ်အပြည့်စုံကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကတင်ပြပေးဖို့အထားပါပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ည7:00နာရီအချိန်ခန့်က ကချင်လူမျိုးရွေးအဖွဲ့ KI ကိုကယေးအားဌာနချုပ်လိုက်စားအနေရှိမုံလိုက်ခက်စစ်ဆောင်စခန်းဘုံးကျဲတိုက်ခိုက်ခံရတာကြောင့်ကိလေတငယ်အပါဝင်အရတားပြီသူ30ထဲမှနေသေဆုံးပြီး60နီးပါးဒဏ်ရာရရှိခဲ့တာပါဒီဖြစ်စဉ်အပေါ်မြို့သားညီညွတ်ရေးအစိုးရ NUGEN ပြောခွင့်ရဦးနေဖုံးလက်ကတော့ကြီးမားတဲ့လူသားမျိုးနဲ့အပေါ်ကြူးလွန်နဲ့ရာဇဝဲမှုလို့တာဝန်တိုင်းကိုပြောပါတယ်အဲ့တော့အကြံဖက်ဆဲဥစုက ရထားပြည်သူတွေကိုပြက်မထားပြီးတော့ဒါတိုက်ခိုက်တာဟာတကယ်ကိုကြီးမားတဲ့ဆက်ရာသွဲမှုလူသားမျိုးနဲ့စုပေါ့ကျူးလွန်တဲ့ရာသွဲမှုတွေကိုဒါကျူးလွန်နေတာဖြစ်ပါတယ်အမျိုးသားညီညွတ်ရေးဆိုးရအနေနဲ့ကချင်ပြည်သူလူလူနဲ့အတူကျွန်တော်တို့သူတို့ကရှေ့နေပြီးတော့ဒီလိုဒီလိုဖြစ်ရတဲ့အတွက်တရားမျှတမှုကိုပြန်လည်ရရှိနိုင်မှုအတွက်သူတို့ကလည်းတွဲဆောင်ရတော့မှာဖြစ်ပါတယ်ဗျလမ်းမဲ့ရပ်ပိုင်တွင်ကြရောက်မဲ့တရနိုင်ငံလုံးဖြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ရှင်းနှစ်ပြည့်အခမ်းအနားမှာ CIO ကိုတက်ရောက်ဖို့စကောင်စီကဖိတ်ကြားပြီးနောက်အခုလိုဖြစ်စဉ်တွေပေါ်ပေါက်ခဲ့တာပါ။ပို့အမျိုးသားဖက်ဒရယ်ကောင်စီ PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကစေအောင်စုအနေနဲ့စစ်မှန်တဲ့ငြိမ်းချမ်းရေးကိုအကောင့်ထယ်ဖော်တာမဟုတ်တဲ့အတွက်အခုလိုလူထုအပေါ်တိုက်ခိုက်မှုတွေမနာဒန်းလှုံ့ဆောင်းနေတာလို့ဝေဖန်တာပါ။ဒီနေ့ငြိမ်းချမ်းရေးဖြစ်စဉ်တွေဒီဆောင်ရွက်နေတဲ့အားတွေကတော့ကျွန်တော်တို့ဒီလုပ်ပိုင်ခွင့်မရှိတဲ့အုပ်စုကနေပြီးတော့ဒီဆောင်ရွက်နေတာဖြစ်ပါတယ်။အเจ้าမလို့လဲ စက်မှန်နဲ့ငင်းငယ်လေးကိုအကောင်ပြေထောတာမိုးရဲ့အတွက်လဲအခုလိုပေါ့နော်ဒီလိုတိုက်ခိုက်မှုတွေလူသူအပေါ်မှာခလေးတဲ့ငယ်လို့ပြောအောင်တိုက်ခိုက်မှုတွေခြာရသူကဒါမနာရအလို့ဆောင်ရဖြစ်ပါတယ်နိုင်ငံရေးလေလာတုံးသက်သူဒေါက်တာအလှကျော်ဇောကတော့ KYA ဟာ NCA စာချုပ်မှာလက်မှတ်မထိုးရသေးတဲ့အဖွဲဖြစ်တာကြောင့်အခုလိုရဟာလက်မှတ်ထိုးဖို့ဖိအားပေးတာနဲ့တူနေပြီးအပြောတစ်မျိုးလက်တွေတစ်မျိုးလို့တုံးသက်ပါတယ် NCA NCA စာချုပ် ဟိုမထို no no um. no းတဲ့လ no ူတ no ွေက huh. no no ိ no yes, ုနည်းနည်းဟ no ွန် how, းပြုတ်နေတာ ਨੇ တူတယ်နည် no းနည်းဖြီးအားပေးနေတာ ਨੇ တူတယ်ကြည့်ရတာလीအဲအဲ့ဒီဟာလိုချင်လို့ ਨੇ တူတယ်အဲအဲ့ဒီဟာမြင်ဟို NCA မထိုးဖြစ်တာအောင်เนาะ KIA ရအဲ့ဒါကြောင်းမလို့မရဟိုဖြီးအားပေးရသဘောလားမသိပါဗျဟိုပါဇက်ကပြောတော့ဒီမျိုးလက်တွေ့လုပ်တော့ဒီမျိုးပါပဲအဲ့တော့အခုဖြစ်စဲကြောင့်ကခြင်းပြည်နယ်မှာစက်ကောင်စီတတ် ਨੇ KIA ပူပေါင်းတတ်ဖွဲ့တို့ကြောင့်နှစ်ဖက်လက်နက်ခြင်တိုက်ပွဲတွေတတ်တာသွားစရာမရှိဘဲ မော်မိုပြင်ထန်လာဖို့ရှိနိုင်တယ်လို့ဒေါက်တာအလှကျော်စောကမှတ်ချက်ပြုပါရစေ။မူပြစ်တပါတီရဲ့မူရစေးဖြတ်တဲ့စကမ်းတွေမှာဆေးလာဖြတ်တဲ့သူတွေများလာတာကြောင့်နေရာအခက်အခဲဖြစ်လာတယ်လို့ဆိုပါတယ်။ဒါကြောင့်ဆေးဖြတ်တဲ့စကမ်းတွေမှာလူအသက်လက်ခံဖို့ယက်နာထားတဲ့အကြောင်းကိုတော့မိတေစီကစူးစီးတင်ဆက်ပေးသွားမှာပါ။ ပုံပြတဲ့ပါတီထဝယ်ခยายမူရစေဝါထိုင်တဲ့ကုတယေစခံမှာဆေးလာဖြတ်သူများလာလို့နေရာခက်ခဲကြတော့လူအ tilde လက်ခဏာရံ့နာထားရတယ်လို့ထဝယ်ခยายမူရစေထိုင်တဲ့ကုတယေစခံတာဝန်ရှိသူနိုင်ပညာထေကပြောပါရတယ်။โปรปรากอโนกดิไหนมันนายจารย์ในตาวหมือก็ดีคล้อมละหดนกตาอันนี้คล้อมก็นะเราเล่นมาอ๊บเลดตโลทะอย่าตึงเราชี้ในนี้อะอยากดีอ่ะเราผิดตัวนูเนี่ยเรามันเราหมู่ดิผิดละ ကြံလို့လူလက်ခံမှုက ਕੀਤਾ ခဏလာဖက်ရတယ်လာဖို့မင်းနဲ့လူ이가ဆယ်ရမကရှိနေတယ်နေဖို့ကဆောက်ဆောက်နေတာကလည်းမပြီးသေးတော့လည်းဆဲလက်ခံတယ်အနေထားမလို့အယက်သေးရတော့လည်းလက်ခံထားရဆောက်နေတာပြီးတော့ရင်တော့လူထပ်ပြီးတော့လက်ခံတော့မယ်ပထဝတာပုတ်ကိုတောင်းနေတော့ဒီပူလေဒီမောင်းပုတ်နေမကလုံးအဖေကဆရာပုတ်လုံးတော်တော့ပထဟာလာမီပလောက် မူဝိတဲ प प ့ပါတီတွေထွက်ခ ्याय မြွေစေဝါထိုင်ထိုင်တိုက်ရေစခန်းမှာဆိုရင်မုံလူမျိုးတွေအပါဝင်ပမာဏတဲ့ထွေလူမျိုးတွေလည်းရှိပြီးအသက်အပိုင်းချအနေနဲ့အသက်၃၀နှစ်ကနေ65နှစ်အထိရှိတယ်လို့ဆိုပါရတဲ့ မွန်ပြည်တဲ့ပါတီအနေနဲ့အចောင်းမျိုးမျိုးချောင်းရောက်ရှိလာတဲ့မွေးရစေးဆွဲသူတွေကိုပါတီခရိုင်ဌာနချုပ်တွေဖြစ်တဲ့သဝေခရိုင်မော်လမြိုင်ခရိုင်နဲ့တံတုံခရိုင်တွေမှာထိမ့်တိုင်းဆောက်ရှောက်ထားပြီးပြည်လဲသူတောင်းရရုပ်ဆောင်ပေးနေတာပါမွန်ပြည်တဲ့ပါတီစေဖျက်စခန်းတွေမှာရောက်ရှိနေတဲ့သူတွေဟာမွန်ပြည်တဲ့ပါတီကဖန်ဆင်းရမိထားတဲ့သူတွေရှိသလိုတချို့ကလည်းမိပါတွေကိုတိုင်လာရောက်အံ့နံထားတဲ့သူတွေလည်းရှိပါတယ် လိုက်ရောက်အနှံသူတွေထဲမှာမြို့သူမိငယ်တွေလည်းပါဝင်နေပြီးနေရာအခက်ခဲကြောက်လက်ရှိမှာအမျိုးသမီးတွေကိုလက်ခံနိုင်ဖို့မရှိတဲ့ဘူးလို့လည်းနိုင်ပညာထေကဆက်ပြောပါတယ်။အာမြို့သူမိဒီလိုက်ရောက်အချောင်ဂျာထားလည်းရှိတယ်။ဒါပေမဲ့နေရာမလုံလောက်လို့သူတို့မိသားတွေကခဏဆောက်ပြင်ကိုပြောင်းခလာတယ်။တန်ရာထဲမှာမိန်းကလေးတွေအကြာခွဲထတာမရှိတော့မိန်းကလေးတွေကိုလက်ခံဖို့နဲ့ခက်တယ်။ ဟုတ်လာနာပူလုံမောကပတ်တဲ့ထနောက်ခါမုံမီတဲ့မာစက်တအာနာသိမ့်ပြီးတဲ့နောက်ပိုင်းမြွေဆေဝါတွေကိုဈေးပပေါ်နဲ့အလော်တကူဝဲယူရရှိနေတဲ့အတွက်မြွေဆေဝါတုံးဆွဲသူတွေများလာနေရလို့မြွေဆေဝါအေးလှောက်ရှားသူတွေကစူကြပါရတယ်။မုံမီတဲ့ပါတီအနေနဲ့မြွေဆေဆွဲသူတွေကိုဈေးပြစခန်းမှာထိန်းနှိမ်ထားပြီးပြည်နယ်သူတော်မှုလောက်ပေးနေတာပြင်ဖမ်းဆီးရမိတဲ့မြွေဆေဝါရောင်းဝယ်သူတွေကိုလည်းပြစ်တန်ချမှတ်ပြီးအေးအယူတာတွေလောက်ဆောင်နေတယ်လို့လည်း မူမီတဲ့ပါတီတာဝန်ရှိသူတွေကပြောပါလာရှင်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။